အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ထုံးစံအတိုင်းပေါ့ဒါအခုပဲဒါကျွန်တော်တို့ Champions League ပွဲကြည့်နေတဲ့တန်လန့်နဲ့မှာတစ်ဖက်မှာဒါ FC Barcelona ပေါ့2015ခုနှစ်မှာနောက်ဆုံး Champions ဖြစ်ခဲ့လို့တကယ်လဲအောင်မြင်မှုတွေအများကြီးရခဲ့တဲ့ဘာဆိုလိုနာအသင်းက လုံးဝကိုအမကန်ခြေစွမ်းမျိုးကိုပြတ်ပြီးတော့ဒါဘန်ဖီကာကိုသုံးခုပြတ်ရှုံးသွားတယ် ဒါပထမပွဲတော့ကလည်းဘိုင်းမြူးနစ်ကိုသုံးခုပြတ်ရှုံးတယ်အခုလဲနောက်ထပ်တစ်ခါဘန်ဖီကာကိုရှုံးတယ်ဆိုတော့ဘရောင်းနဲ့ကူးမန်းအပေါ်ကျွန်တော်တို့တောက်လျှောက်မေးခွန်းထုတ်နေတဲ့မေးခွန်းတွေကတကယ်ကိုဒါဖြစ်သွားပြီဒါဒီပွဲမှာဆိုလဲဘန်ဖီကာကအမှန်တမ်းပြောရင်ဒါဘာမှအလောက်ထိခြေစွမ်းရှိတဲ့အသင်းမဟုတ်ဘူးဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့ဒါဘာဆိုနာအသင်းရဲ့ခြေစွမ်း
ဖြစ်သွားပြီးဘာဆိုနာအသင်းကတကယ်ကိုတော်တော်လေးအခြေအနေဆိုးတယ်ဒါဒီနေ့ဘွားမှာဆိုရင်လည်းကူမန်အသင်းမှာတောက်တိုက်စစ်ပိုင်းမှာလုဒီယောင်းရဲ့ဒါမန်ဖီဒီပါရဲ့ဝင်တောက်ပြီးတော့ခန်းစစ်၃ယောက်မှာတော့အာရူဟိုရဲ့ PK ရဲ့အရီကာစီရဲ့ကစားပြီးတော့မှဒါဆာဂျီယူတက်ရဲ့ပက်ထရီရဲ့ဒါဆာဂျူဘူးစကက်ရဲ့ဖရန်ကီဒီယောင်းနဲ့ဒီတစ်ဖက်ကဆာဂျူရောဘတ်တိုဂိုးသမားမာအန်ဒရီတက်စတီကန်ကစားတယ်ဒီတစ်ဖက်ကဒီဘန်ဖီကာအသင်းမှာတော့ရာဖာဆေးဗာတို့အခုနာမည်ကြီးနေတဲ့နူးနက်ဆိုတဲ့ချာတိတ်အပါဝင်ဒါတကယ်ကိုတော်တော်လေးကောင်းလို့ဘန်ဖီကာအသင်းမှာဒီဝိုင်းကစားမတွေကအော်တာမန်ဒီတို့ဒါတစ်ဖက်ကဒီရန်ဗဒုံကန်တို့လိုကစားမတွေလည်းပါတယ်ဒါဘန်ဖီကာအမှန်တိုင်းပြောရင်ဒီဘွဲမှာလွလွေကူကူနဲ့နိုင်သွားတယ်လို့ပြောလို့ရဆိုဒါပေမဲ့ဒီဘွဲမှာတယောက်ထုတ်ခံရတာကအပြောင်းလဲဖြစ်သွားပြီမဲ့အဲတယောက်ကလည်းဒါ88မိနစ်မှာထုတ်ခံရတာပွဲအစ5မိနစ်မှာတည်းကဒါဘန်ဖီကာရဲ့တကယ်ခြေစွမ်းပြနေတဲ့တိုက်စစ်မှုကဥဆောင်ကို3မိနစ်မှာတည်းကတွင်းတယ်အဲဒီကိုကစလို့ပွဲကလုံးဝကို different game ဖြစ်သူဘာဆိုနာကလုံးဝကိုမလာနိုင်တော့ဘူးပွဲအတွက်မှာလဲဂိုးပေါက်ကန်သွင်းတဲ့မှုအစစအရာရာမှာဘန်ဖီကာကအသာကြီးပဲနောက်ဒါဘာဆိုနာဘက်ကခြေပါကိုရဖို့ hunting တောက်လျှောက်လုပ်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုရိုနယ်ကူမန်ရဲ့အသင်းဟာတကယ်ကိုအစင်တန်းအရန်နှိပ်သွားပြီခြေစွမ်းပိုင်းရောစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအားလုံးကတော်တော်လေးအခြေအနေဆိုးသွားပြီဒီထက်ကြောင့်လည်းဒီနေ့ဘွဲမှာလည်းသူတို့တော်တော်လေးဆိုးဆိုးဝါးဝါးဖြစ်သွားခဲ့တဲ့69မိနစ်မှာ Rafa Silva ပေါ်တူဂီလေရွေးစင်ကသားမှာ Rafa Silva ကဒုတိယဂိုးသွင်းပြီးတော့မှဒါ João Mario ဖန်တီးပေးတာကလည်းဒုတိယဂိုးပြီးတော့မှနောက်ဆုံးတစ်ခုကတော့ဒါခြေစွမ်းပြနေတဲ့ Nunes ကမိနစ်89မိနစ်မှာပယ်နတီသွင်းသွားတယ်ဘာဆိုတာအသေးနေနဲ့အခုကြည့်တဲ့အခါပထမဘွဲမှာလည်း Bayern ကို3ဂိုးပြတ်ရှုံးတယ်ဒါဒုတိယဘွဲမှာလည်းရှုံးပြီးတော့နှစ်ဘွဲမှာရာဂိုးလုံးဝမရှိဘဲနဲ့ဒါပေးကို69နဲ့တကယ်ကိုအဆိုးဝါးဆုံးဖြစ်သွားတယ်တောဆုတဲ့ကြားတဲ့အသင်းထဲမှာဘိုင်မြူနစ်ကဒီဒီနမိုကီကို9ဂိုးပြတ်နေနိုင်တယ်ဘိုင်ယန်ကတော့ထုံးတန်တိုင်းပြဘိုင်ယန်ဟာဒီနှစ်ပြိုင်ပွဲမှာခြေစွမ်းကောင်းဆုံးနဲ့အတည်ငြိမ်ဆုံးအသင်းလို့ပြောလို့ရတယ်ဒါဘယ်အသင်းဘလောက်ပဲခြေစွမ်းညံ့ညံ့ဘိုင်မြူနစ်ကတည်တည်ငြိမ်ငြိမ်ကစားနိုင်တယ်ခြေစွမ်းတည်တည်ငြိမ်ငြိမ်အကောင်းဆုံးပုံစံကစားနိုင်လို့ဘိုင်ယန်ဟာသူ့လုပ်ကိုသူကောင်းကောင်းလုပ်တယ်ဒါဒီနေ့ဘွဲမှာဆိုလဲဘိုင်ယန်အဓိကကစားမဖြစ်တဲ့ရောဘတ်လင်ဝန်ဒေါစကီအပါအဝင်တကယ်တိုက်စစ် fire power ကကောင်းကောင်းအစွမ်းပြပြီးတော့တကယ်ကိုးသွားတယ်ဘိုင်ယန်မှာဆိုရင်ကိုကုံပြောမှပြအရန်ကဝင်လာတဲ့ကစားမတွေမှာရှူပိုမွတ်တင်လို့ကစားမလေးတောင်ရှိတယ်ဒါဒီနေ့ဘွဲမှာလဲသူခြေစွမ်းပြတယ်ဘိုင်မြူနစ်ကဒါဘယ်လိုပြောမလဲဒီနမိုကီကိုဒါတစ်ဖက်သက်ကိုဖိထားတာဗျဘယ်လောက်ထိဖိလဲဆိုရင်ဘောလုံးပိုဇီရှင်က60ကျော်ဖိထားတဲ့အပေါ်မှာဂိုးပေါက်ကန်သွင်းမှုဒါဂိုးပေါက်စုစုပေါင်းမှာအလုံးပေါင်းဒါတော်တော်ကိုများများကြီးသွင်းလာတာဒါခြေစွမ်းအပိုင်းမှာတော်တော်လေးကွာခြားမှုရှိတယ်ဒါပထမပိုင်းဆက်နေမှာတဲ့ရောဘတ်လီဝန်ဒေါစကီကဥဆောင်ကိုကပနယ်တီဆသွင်းတယ်ဒါလီဝန်ဒေါစကီနေနဲ့ဒီနေ့ရာသီအတွက်မှာသူဒါဘယ်လိုပြောမလဲဒါဇက်တိုက်ဂိုးသွင်းစံချိန်ဟိုတနေ့ကပြတ်သွားပေမဲ့ဒီဘက်မှာတော့သူခြေစွမ်းပြကိုသွင်းနိုင်ပြီးတော့ဒါ29မှာသူ့ရဲ့ဒုတိယကိုသွင်းတယ်ဒါဒုတိယကိုသွင်းတယ်ပြီးတော့မှဒါဒီ68မိနစ်ပေါ့ဒုတိယပိုင်း68မိနစ်မှာဒါဘယ်လိုပြောမလဲ search canary ကဒီတကိုးသွင်းပြီးတော့နောက်84မှာဒီ Leroy Sa အနေနဲ့နောက်89မိနစ်မှာတော့ဒါဘယ်လိုပြောမလဲ Super Mode ပေါ့ဆိုတော့ပြောချင်တာကဘာလဲဆိုတော့အခုကျွန်တော်တို့ပြဿနာကဘာလဲဆိုတော့ Bayern Munich အသင်းကခြေစွမ်းအရန်ကောင်းတည်တည်ငြိမ်ငြိမ်နဲ့ဒါသူတို့မှာထိတ်တန့်ရှိတဲ့ကစားသမားတွေကိုစင်ဆက်မပြတ်ဖြည့်ဆည်းပြီးတော့အကောင်းကောင်းတည်တည်ငြိမ်ငြိမ်နဲ့အသင်းကိုတိဆောက်နေတဲ့အချိန်မှာ FC Barcelona အသင်းကတော့တကယ်ကိုစိုးစိုးဝါးဝါးဖြစ်သွားပြီဆိုတော့ Ronald Koeman ကို3ပွဲအချိန်ပေးထားတာကလည်းတကယ်ဆိုရင်ဒါ Benfica နဲ့ပွဲရဲ့နောက်ဆုံးပဲဒါပေမဲ့အခုဒီတစ်ပတ်မှာ La Liga တစ်ပွဲရှိပေမဲ့လက်ရှိနေထားရတော့ Barcelona အသင်းဟာအဆိုးဝါးဆုံးဖြစ်လို့ Ronald Koeman ကလည်းအနည်းနဲ့အမြန်ထုတ်ပယ်ခံရတော့မယ်ဆိုတော့ Barcelona အတွက်ဒါနောက်ထပ်ကန်ဆိုးခဲ့တဲ့တကယ်ကိုစိတ်ပျက်စရာရလက်ဖြစ်လို့ဒါဒီနေ့ပထမဒီ Brunei မှာကန်တဲ့ပွဲမှာဆို Champion Chelsea လည်းရှုံးသွားတယ် Barcelona လည်းရှုံးတယ်ဒါအသင်းကြီးတွေအတွက်တကယ်ကိုဒါကန်ဆိုးသွားတဲ့အခြေအနေမျိုးဖြစ်ပေမဲ့ Barcelona ကတော့ကန်ဆိုးတာထက်တကယ်ကို
ညံပြင်းလို့ရှုံးသွားရတာဖြစ်တယ်။ဘိုင်ယန်နဲ့ချေစင်တန်အရန်ကွာသွားလို့အောက်စုတွင်းကဘန်ဖီကာဘန်ဖီကာကြောင့်ပြောရင်လည်းကျွန်တော်ရဲ့ဒါအလောက်က security ပေါ့လုံခြုံရေးပဲဆိုရင်သူကဘန်ဖီကာပေါ်တူဂီကဘန်ဖီကာပြေးတက်သူ့အတင်းဘလောက်ကောင်းကြောင်းအမြဲကြွားတာဟိုတနေ့ကတော့ပြောသေးတယ်ငါတို့အတင်းကလက်ရှိဘာဆိုနာရဲ့ခြေစွမ်းရဆိုရင်ငါတို့နိုင်ကြီးရှိတယ်လို့ပြောတယ်ตัวนายုံเนี่ยหมอกูเป็ดบาနိုင်ตัวล่ะตัวบาร์เซโลน่าตัวตลอดกูซูๆวัวๆเนี่ยฉินิซูตัวล่ะบาปี้ตัดดินเนี่ยบาร์เซโลน่าบลาวที่จาซินตัวไปเลยบลาวที่ฉินิซูตัวเลยบาจ่องตลอดที่ยงกันเนี่ยแหละบาร์เซโลน่าเนี่ยแชมเปี้ยนลีกไม่เปียวเนี่ยยูโรปาลีกตาวินနိုင်บ่อูมล่ะโกยอเมริกากูก็มาวินเอามาเช็ดไปจ้ะบาลงเจซุติมาเดอี้รอบ่องออย่ามี